အားလုံးပဲမင်္ဂလာပါကျွန်တော်အောင်မိုးလင်းပါဒီကနေ့ညွှန်ပြသွားမယ့်သင်ခန်းစာလေးက YDD ဗီဒီယိုဒေါင်းလုဒ်တာလေးပဲဖြစ်ပါတယ်ဒီ software လေးอ่ะဆိုရင်တော့ Meizu ရဲ့ဆက်မှာမရှိမဖြစ်အသုံးပြုရမယ် software ကောင်းလေးပဲဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ရဲ့ Mozilla Firefox Google Chrome အဲ့ဒီကနေပြီးတော့ကျွန်တော်တို့ youtube.com ကိုဝင်မယ်ဆိုရင်ကျွန်တော်တချို့ကွန်ပျူတာသင်ခန်းစာတွေတချင်းတွေကကျွန်တော်တို့ကပလေးလေးအလိုက်လေးတွေထားပေးထားတာမျိုးတွေရှိပါတယ်။အဲ့ဒီထားပေးထားတဲ့ဥစ္စာတွေကိုကျွန်တော်တို့ဒီ YDD software လေးကပလေးလေးလိုက်ကိုအားလုံးတောင်းယူတဲ့ software လေးပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ portable software လေးဖြစ်ပါတယ်။အရင်သုံးလို့ကောင်းတဲ့ software လေးတစ်ခုဖြစ်ပါတယ်။ဟုတ်ပြီ။ဒါဆိုရင်ဒီ software လေးကိုဘယ်လို install ပြုလုပ်ရမလဲဆိုတာကိုကျွန်တော်မြဝေသွားမှာဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူလိုက်ကြည့်အောင်ဒီဟာလေးတော့ကျွန်တော် raw file လေးဖြစ်တဲ့အတွက် right click ထောင်းမယ် extra here နဲ့ကျွန်တော်ဖြည့်ချလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ YDD ဗီဒီယိုဒေါင်းလုဒ်တာလေးရလာမှာဖြစ်ပါတယ်ဒါလေးကို double click နှစ်ချက်နဲ့ပြီးတော့ဖွင့်လိုက်ပါမယ်ဒီတော့ကျွန်တော်ရဲ့ဒီ software ထဲမှာ YDD setup ဆိုတာလေးရှိပါတယ်။ဒီ YDD setup လေးကိုကျွန်တော် right click ထောက်ပါမယ်။ခဏဆောင်ပေးပါ။အဝိုင်းလည်နေတဲ့ချိန်မှာ mouse click ကိုသွားပြီးတော့မှနှိပ်သင့်ပါဦးခင်ဗျာ။သွားပြီးတော့နှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ Windows Explorer မှာမြင်နေရတဲ့မြင်ကွင်းဒီကျွန်တော်ကမှိန်သွားတာမျိုးတွေဖြစ်တတ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဆက်ကစတင်ပြီးတော့ဟန်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ခဏလေးစောင့်ပေးပါ။ပြီးရင်တော့ကျွန်တော်တို့ကဒီမှာ run as administrator လေးပေါ်လာပါပြီ။ကျွန်တော်ဒီ application ပေါ်မှာ right click double click နှစ်ချက်နှိပ်မယ်ဆိုလဲရတယ်။ကျွန်တော် double click နှစ်ချက်နှိပ်ပြီးတော့မသွားဘူး။ဘာကြောင့်လဲဒါ application တွေဖြစ်တဲ့အတွက်ကျွန်တော်တို့က right click ထောက်ပြီးတော့ run administrator နဲ့သွားမှအဆင်ပြေမယ်နော်ဒါကြောင့် run administrator လေးကို click ချက်နှိပ်မယ်ဒီလိုမျိုးပေါက်လေးကြာလာတဲ့ချိန်မှာကျွန်တော်တို့က yes ကို click ချက်နှိပ်ပေးပါပြီးရင်တော့appset installer install ကို click ချက်နှိပ်ပါ appset ကို click ချက်နှိပ်ပါအဲဒီတော့ကျွန်တော်တို့ပြီးသွားပါပြီပြီးရင်တော့ဒီညမှာရှိတယ် star ynd video downloader now နဲ့เนาะကျွန်တော်ကဒီ finish ကိုနှိပ်လိုက်မယ်ဆိုရင်တခါတည်း ynd software ရာပွင့်လာမှာဖြစ်ပါတယ်ကျွန်တော်ကမဖွင့်ချင်သေးပါဘူးဒီမှာကျွန်တော်တို့က crack ဖြီးပြအောင်မှာဖြစ်တဲ့အတွက်အမှန်ကလေးဖြုတ်မယ်finish ကို click ချက်နှိပ်မယ်ဒါဆိုရင်တော့ကျွန်တော်တို့က desktop ပေါ်မှာ YDD ဆိုတဲ့ downloader လေးရလာမှာဖြစ်ပါတယ်ဟုတ်ပြီဒီ software ထဲမှာကျွန်တော်တို့ဖြည့်ဖို့အတွက်ကျွန်တော်တို့ပါရှိလဲဆိုရင်ဒီမှာ odln ဆိုတာလေးရှိပါတယ်ဒါကသူ့ရဲ့ crack ဖြစ်ပါတယ်ဒီ file လေးကိုလည်းကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင် raw ဖြည့်ပေးရမယ် right click ထောင်းမယ် extra here ဒါဆိုရင်တော့ဒီအောင်မှာနှစ်ဖိုင်ကြလာမှာဖြစ်ပါတယ်။ကျွန်တော်ဒီဖိုင်လေးနှစ်ဖိုင်ကိုကျွန်တော် copy လေးကူပေးပါ။ Ctrl C တစ်ခုနဲ့တစ်ခုကိုကြော်မက်ခြင်း keyboard က control key ကိုသုံးပါတယ်။တစ်ချက်ပထမအုပ်ဆုံးတစ်ခုတော့ click တစ်ချက်နှိပ်ပါ။နောက်တစ်ခုကို select မက်ခြင်း keyboard မှာ control key ကိုဖိပါ။ mouse click တစ်ချက်နှိပ်ပါ။ပြီးရင်တော့ control C ကိုနှိပ်ပါ။ဆက်စပ်နာ desktop ပေါ်မှာ YDD downloader လေးရပါပြီ။ဒါလေးကို right click ထောက်ပါ open file location ကို click ချက်နှိပ်ပါအစောနာ copy ကူးခဲ့တဲ့နှစ်ခုကိုဒီနေရာမှာချပေးပါ control v ကိုနှိပ်ပါအမှန်ချစ်ထည့်ပါမယ် duties for all current item အားလုံးကို copy ကူးချမှာဖြစ်တဲ့အတွက်အမှန်ချစ်ထည့်ပါ continue ကို click ချက်နှိပ်ပါဒါဆိုရင်တော့ကျွန်တော်ဒီထဲမှာနှစ်ခုရလာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ YDD software ကိုစတင်အသုံးပြုလို့ရပါပြီခင်ဗျာ။ဒါကြောင့် YDD video downloader လေးကို double click နှစ်ချက်နေပြီးတော့ဖွင့်လိုက်ပါမယ်။
ရလာပါပြီကျွန်တော်ဒီမှာ under the url the video တဲ့เนาะကျွန်တော်ရဲ့ video link ကိုဒီမှာချပေးရမယ်เนาะအစောနာပေါ်လာတာလေးကကျွန်တော်ချက်ချင်းနဲ့ပိတ်ပေးတာတော့ ydd software ကိုဝယ်ပြီးတော့သုံးမှလာလို့မေးတာကျွန်တော်က crap ပဲသုံးမှလीကျွန်တော်ကလူငွဲတွေဆိုတော့เนาะ okay အဲ့တော့ဒီညလေးမှာကျွန်တော်ချပေးရမှာပါ okay အဲ့တော့ကျွန်တော်တို့ကသွားရအောင်ကျွန်တော်ဒီမှာလိုချင်တဲ့ YouTube video တွေကိုသွားကြည့်အောင်ဟုတ်ကြောဒီညမှာအင်္ဂလိပ်စာလေးတွေကျွန်တော်တောင်းပေးမယ်ဟုတ်ပြီနော်ဒီမှာအင်္ဂလိပ်စာဆရာမရဲ့ဆရာမကြီးရဲ့အင်္ဂလိပ်စာလေးတွေဖြစ်ပါတယ်ဒီမှာသူက playlist line လေးတွေစုပေးထားလေးရှိတယ်နော်ဒီ agent list မှာဟာရောဒီအောက် playlist line တောင်းကျင်တာဖြစ်တဲ့အတွက်သူ့ရဲ့ channel လေးရဲ့အောက်မှာရှိတဲ့နာမည်လေးကိုတစ်ချက်နေရမယ်နော် agent list channel လေးကိုနေမယ်ဒီနော်ဒီမှာ playlist ဆိုတာလေးရှိပါတယ် playlist ကို click ချက်နေပါရောက်မှာဒီ playlist နဲ့စုပေးတာလေးရှိတယ်ဒီမှာ26ဖိုင်လို့22ဖိုင်လို့โอเคเนาะကျွန်တော်နည်းနည်းလေးမြန်သွားအောင်လို့ဒီမှာ5ခုလည်းရှိတာလေးကိုကျွန်တော်တောင်းကြည့်မယ်တစ်ချက်နေလိုက်မယ်เนาะပြီးရင်တော့ကျွန်တော်ဒီမှာ patch လေးခဏရက်လိုက်မယ်เนาะအပေါ်မှာရှိတဲ့ link လေးကိုကျွန်တော် copy ယူမယ် address bar မှာရှိတဲ့ကောင်းလေးကို copy ယူမယ်သူတဲ့ကို click တစ်ချက်နေပါဟုတ်ပြီเนาะဒီတော့ click တစ်ချက်နေမယ်အပြာရောင်လေးဝင်သွားပြီတကယ်လို့အပြာရောင်မဝင်ခဲ့ဘူးဆိုရင် control a နဲ့ select လေးပြန်မှန်းလာပြီးရင် copy ကို control c ဟုတ်ပြီနော် okay ပြီးရင်တော့ကျွန်တော်တို့ဒီမှာဟောဒီမှာ copy ခူးလိုက်ရင်တော့ auto round ဒီမှာ batch line ကကျပြီးသွားတယ်ပြီးအောင်မှာ download ရဲ့ quality ရှိတယ်ကျွန်တော်ရွေးပေးလို့ရတယ် download ရဲ့ quality ကျွန်တော်ဒီမှာ 1080p full hd နဲ့လည်း download ရတယ်ဒါမှမဟုတ်best available ဆိုတာအကောင်ဆုံးအရည်အသွေးကိုပြောချင်တာ okay ဒီမှာကျွန်တော် 1080 full hd နဲ့တောင်းမယ်အောက်ရွေးမယ်ပြီးရင်တော့ save မဲ့နေရာ location တူပြပြီးနောက်မှပေးထားတယ် c user molin document ကိုရွေးချင်ရင်ဒီနောက်မှာ location လာရွေးပြီးလို့ရပါတယ် save ရဲ့နောက်မှာ folder လေးပေးထားတယ်အဲ့ဒီ folder click တစ်ချက်နေလာ desktop ပေါ်သိမ်းပါလား okay နော်ကျွန်တော် desktop လေးပေါ်ခဏလေးသိမ်းလိုက်မယ် desktop ရွေးမယ် folder လေးစောက်ပေးမယ် make new folder collection နေမယ်အဲ့မှာကျွန်တော် ydd ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ဒီ wm load ydd download enter ခေါက်မယ်ပြီးရင်တော့ ydd download ပေါ်မှာ selection ရှိဖို့တော့လိုအပ်တယ်ပြီးရင် okay လေးကို click တစ်ချက်နေလာဒါရင်ကျွန်တော် c user molin desktop ydd download ဆိုပြီးတော့ရောက်သွားပြီဟုတ်ပြီနော်ပြီးရင်တော့ကျွန်တော်တို့က download လေးကို click ချက်နေလိုက်မယ်ဟုတ်ပြီနော်ဒီအောင်လေးမှန်ချင်းချင်းပြင်ဒီမှာတို့ကရွေးပြလို့ရသေးရေနော် MP4 MP4 လို့ပြောတယ်နော်ဒါအမှန်ချင်းမရှိတော့ဖြုတ်ထားလိုက်မယ်နော် quality ကလည်းဒီမှာ high ဖြစ်ပြီးသားပဲနော်ဒါကြောင့်အမှန်ချင်းဖြုတ်လိုက်မယ် download လေးကို click ချက်နေလိုက် yes ပေးမယ်ဟုတ်ပြီဒီမှာစတင်ပြီးတော့ကျွန်တော်တို့ download လုပ်နေပါပြီကျွန်တော်5ဖိုင်နဲ့ယူထားတဲ့လေဒီမှာ5ဖိုင်ပဲပြပေးထားတာဟုတ်နော်မိစေတို့က15ဘိုင်းရှိရင်15ဘိုင်း final ရှိရင် final တခါလေးတောင်းလို့လို့ရပါတယ်အရင်မြင်ပါတယ်ကြောတခုချင်းစီတောင်းလာတဲ့ဆိုင်ဒီတိုင်းလေးဝင်ရောက်ဒေါင်းလုဒ်တာကပို့ပြီးတော့မိစေတို့ရဲ့အစီအပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါလေးကျွန်တော်ပြအောင်ဆောင်ပေးမယ်နော်မြန်မာလိုလည်းသူကောက်ပေးတယ်ဒီ1 degree ကဒီမှာနော်ခြေချအင်္ဂလိပ်တရားသင်ခန်းစာဆိုပြောနော်ပြီးသွားပြီတခုတော့လာပြီနှစ်ခုပြီးသွားပြီသုံးခုပြီးသွားပြီလေးခုပြီးသွားပြီအားလုံးပြီးသွားပါပြီတကယ်လို့ဒီကောင်တွေကိုပြန်ပြီးတော့ရှင်းထုတ်ချင်တယ်ဆိုရင်တော့ဒီမှာ control a လေးနဲ့ select မှတ်လိုက်မယ်သူလည်းတော့ click တစ်ချက်နှိပ်ပေးပါတော့ပြီးရင် control a delete လေးကို click ချက်နှိပ်မှာဒီမှာချက်ချင်းကလေးပေးထားတယ်အဲ့လိုတစ်ချက်နှိပ်လိုက်နောက်ဆိုဘာမှမရှိတော့ဘူးเนาะအဲ့ကျွန်တော် minimal လေးခဏခောက်ထားမယ် desktop ပေါ်မှာကျွန်တော် ydd ဆိုပြီးတော့စောက်ခဲ့ပါတယ် folder လေးဒါဆိုကျွန်တော် desktop ပေါ်မှာ ydd လေးကိုသွားရှာကြည့်အောင်
အားလုံးကိုကျေးဇူးတင်ပါတယ်။